မင်္ဂလာပါပရိသတ်ကြီးတမင်းရဲ့အတွင်းနိုင်ငံရေးသတင်းကားပုဂ္ဂိုလ်တင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ရှင်ပထမအဆုံးသတင်းတစ်ပုဒ်ကတော့ American နိုင်ငံဟာတရုတ်နိုင်ငံနဲ့ခိုင်မာသောဆက်ဆံရေးတစ်ခုကိုတိစောက်လိုတော့ညာလဲပဲတရုတ်နိုင်ငံကိုယုံကြည်မှုမရှိကြောင်း American နိုင်ငံ၏ထိပ်တန်းအရာရှိတအုပ်မှပြောကြားခဲ့တဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်စစ်ရေးစီးပွားရေးနဲ့ပထဝီဝင်အနေအထားအရနိုင်ငံရေးပြဿနာရဲ့များအပေါ်တွင်စိုးရိမ်မှုရှိနေတဲ့ကြောင်းပြသလျက်ရှိနေပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်ကတော့ကလေးသူငယ်များအားလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုပြုလုပ်ခဲ့သည့် Jeffrey Epstein နှင့်ရှခင်ကဆက်နွယ်မှုရှိခဲ့သည့်သူ၏လုပ်ရများနှင့်ပတ်သက်ပြီးတာဝန်ယူသွားမှာဖြစ်ပြီးထို့သောအဆက်အဆံရှိခဲ့မှုအပေါ်နောက်ထပ်ရကြောင်းဖေကိန်းမှပြောကြားခဲ့တဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်ဒါအပြင်သူ၏ The Bill and Melinda Gates Foundation နှင့်ပတ်သက်ပြီးလှုပ်ဆောင်မှုများကိုအများပြည်သူသိရှိအောင်ဆက်လက်ချပြသွားမည်ဖြစ်ကြောင်းထပ်လောင်းပြောဆိုခဲ့ပါတယ်ရှင်တတိယသတင်းတစ်ပုဒ်ကတော့မက္ကဆီကိုနိုင်ငံတွင်အာဏာကြီးမှလှသည့်မူရစေဝါခိုင်းကောင်းဆောင်ကြီးတင်ဆုံးသွားပြီးတဲ့နောက်မှာတော့နိုင်ငံလေဆိပ်အားတိမ့်ပိုက်လိုက်ခြင်းနှင့်ရှုံးမီများနှင့်ပတ်သက်သောချက်ကားစွာရေးသားထားသည့်အကြမ်းဖက်မှုများ social media ပေါ်တွင်အင်မတန်ကိုပြန့်နှံ့လျက်ရှိနေတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်ထိုမူရရာဇာ၏နောက်လိုက်များဟာမက္ကဆီကိုတဝမ်းသတင်းအမှားများအသုံးပြုလျက်အကြောက်တရားများဖြန့်ဝေရန်နှင့်စူပူအောင်ကြောက်မှုများဖြစ်ပေါ်ရန်အတွက်လှုပ်ဆောင်နေကြတာပဲဖြစ်ပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့တောင်ကိုရီးယားနိုင်ငံ၏ခလေးမွေးဖွားမှုနှုန်းမှာ2024ခုနှစ်နှင့်2025ခုနှစ်နှစ်နှစ်လုံးတိုးတက်လာခဲ့သောညလည်းပဲကမ္ဘာပေါ်တွင်ခလေးမွေးဖွားမှုနှုန်းအနည်းဆုံးနိုင်ငံတစ်နိုင်ငံအဖြစ်ရပ်တည်နေစေဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်ဒါပေမဲ့လည်းထိုကဲ့သို့မြင့်တက်လာတာဟာနိုင်ငံ၏ရှေ့ကျစွာဖြစ်ပေါ်နေသောခလေးမွေးဖွားနှုန်းကျဆင်းမှုနှင့်လက်ထပ်ထိမ်းမြှောက်မှုနှုန်းထားများပြန်လည်မြင့်တက်လာတော့မည်ဖြစ်ကြောင်းပြသလျက်ရှိနေပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်ကတော့ဘရာဇီးနိုင်ငံတွင်မိုးသည်ထန်စွာရွာသွန်းခဲ့ပြီးတဲ့နောက်မှာတော့လူအနည်းဆုံးအယောက်30သေဆုံးခဲ့ရကလူ39ဦးပျောက်ဆုံးခဲ့ရတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်အာဏာပိုင်များကတော့ရာသီဥတုဆိုးရွားနေတဲ့ခြားတဲ့ကပဲပျောက်ဆုံးနေတဲ့သူများကိုဆက်လက်ရှာဖွေနေစေလို့သိရှိရပါတယ်ရှင်